ရန်ကုန်မြို့ကတက္ကသိုလ်၄ခုကိုဖြတ်တန်းပြေးဆွဲတဲ့ YBS 101ရင်လိုင်းသစ်ဟာဒီကနေ့ပဲစတင်ပြေးဆွဲနေပါပြီ။ရင်စီး20ကျော်နဲ့ပြေးဆွဲတဲ့ဒီရင်လိုင်းသစ်ရဲ့အခြေအနေကိုတော့ကျမတို့ရဲ့သတင်းတောက်ကိုပြစ်ဖြိုးကျော်ကိုဓာတ်ရိုက်မေးမြန်းကြည့်ပါဦးမယ်ရှင်။အာဟုတ်ကဲ့ကိုပြစ်ဖြိုးကျော်ရေဒီကနေ့အဲ့ဒီရင်လိုင်းသစ်စဆွဲပြီဆိုတော့ဘယ်ကနေဘယ်ထိဆွဲတာလဲ။ဟုတ်ကဲ့ပါဒါဆိုရင်ကျွန်တော်တို့အနောက်ပိုင်းတက္ကသိုလ်ကနေပြီးတော့ရန်ကုန်စေတက္ကသိုလ်စေတက္ကသိုလ်ထိရာတပိုင်းပေါ့နော်အဲ့ဒါကို200နောက်ထပ်ကျွန်တော်တို့တကုံတက္ကသိုလ်ဒီစီးပွားရေးတက္ကသိုလ်အဲ့ထိတော့နောက်ထပ်900ပေါ့နော်အားလုံးစီးစဉ်အစအဆုံးကို300အနေနဲ့ Omni Focus Company ကကနေပြီးတော့ရင်လိုင်းတရတစ်ကိုဒါပြေဆွဲနေတာလည်းဖြစ်ပါတယ်အခုဆိုရင်ဒါကျွန်တော်တို့ကအခုဒါစီးပွားရေးတက္ကသိုလ်ဘက်ကိုသွားနေတဲ့အနေထားလည်းဖြစ်ပါတယ်ဒီမှာရှိနေတဲ့ရန်ကုန်မှာရှိနေတဲ့တက္ကသိုလ်၄ခုကိုချိတ်ဆက်ပြီးတော့ပြေးဆွဲနေတာဖြစ်ပြီးတော့ဒါ Omni Focus Company ပေါ့နော်ကျွန်တော်တို့ဒါ UA နေဝင်တို့ပိုင်ဆိုင်တဲ့ဒီ company ရနေပြီးတော့ line တက်နေတဲ့ပြေးဆွဲတာလည်းဖြစ်ပါတယ်ဒီလိုမျိုးပြေးဆွဲတဲ့အခါမှာတက္ကသိုလ်ချင်းချင်းချိတ်ဆက်ပေးတဲ့အတွက်ကျွန်တော်တို့တက္ကသိုလ်ကျောင်းသားတွေအနေနဲ့ဒါအလဲသွားတဲ့အနေထားဒါလွယ်ကူသွားတဲ့အနေထားတော့ရှိပါတယ်ဒါအပြင်မျိုးမှာကျွန်တော်တို့ဒီမှာတုံးဆွဲနေတဲ့ဒီကားကလည်းဒါဖိုတွန်ကားပေါ့နော်ဖိုတွန်ကားအသေးကြီးကြီးဖြစ်နေတာကြောင့်မလို့ကျွန်တော်တို့ဒီမှာစီးရတဲ့သူတွေအတွက်တည်းပို့ပို့ပြီးတော့အဆင်ပြေတာကိုလည်းတွေ့ရတယ်ဆိုပြီးတော့ဒီကနေ့ကျောင်းသူကျောင်းသားတွေလည်းပြောကြားတာတွေတွေ့ရပါတယ်ဗျဟုတ်ကဲ့ရှင်အာတက္ကသိုလ်တွေကလေမျိုးစုံတွေမှာရှိတာများတော့ဒီရင်လိုင်းပြေးဆွဲတဲ့အပေါ်ကိုကျောင်းသားတွေကဗာများမှတ်ချက်ပေးကြပါတယ်ရှင်ဟုတ်ကဲ့ပါဒီမှာចောင်းသားတွေမှတ်ချက်ပေးတဲ့အများစုကတော့အရင်အဆိုရင်တက္ကသိုလ်တစ်ခုကလည်းတစ်ခုကတော့သွားမယ်ဆိုရင်တစ်ဆင့်နှစ်ဆင့်30ဒီလိုမျိုးသွားတဲ့အနေထားတွေလည်းရှိပါတယ်ဒီအချိန်တွေမှာဒီလိုမျိုးဟိုတက္ကသိုလ်တို့ချင်းချင်းချိတ်ဆက်ပြီးပြေးဆွဲတဲ့ line ကားတွေပေါ်လာတဲ့အတွက်ဒီပုံမှာအမြင်လေးတွေကိုလည်းကျွန်တော်ဒီမှာရှိတဲ့ចောင်းသားတယောက်ကိုကျွန်တော်မေးမြန်းပေးမှာပါဖြစ်ပါတယ်ဘာလို့ဒီပြေးဆွဲတဲ့ကားပေါ့နော်ဒါတက္ကသိုလ်ဂျုံတက္ကသိုလ်အားရှိမြင်သွားရဲဆိုညီမလေးအနေနဲ့ဘယ်တက္ကသိုလ်တွေကိုလဲသွားခဲ့လဲဘယ်လိုမျိုးအခြေအနေရှိလဲကြာဟိုညီမကတော့ဟိုအနောက်ပိုင်းလို့စိတ်တက္ကသိုလ်တော့မသွားတကုံကတော့အနီးတော့လေသွားဖြစ်တယ်အရင်ကဆိုကားက20စီးရတယ်ဘလို့စီးလို့ရှင်လဲပြီးတော့လွယ်ကျက်တယ်ကွာတရားပြူကနေစီးလို့ရှင်25လို့ဆိုအမြဲတမ်းကျက်တယ်အခုကတစ်ဆင့်နဲ့ပြီးတော့အချိန်ကလည်းတနားကြီးလောက်မကြာတော့ဘူးအခုကမိနစ်30လောက်ပဲရှိရထင်းတယ်အဲ့လောက်ပဲကြာတော့အဆင်ပြေပါရဲ့ရတဲ့ကားကနေပါဟုတ်ကဲ့အကွန်ဘတ်ဆိုတော့ကောင်းပါတယ်ဆီကတက်တောက်တက်တာလည်းရှိရနေရာလည်းရတယ်လူရမ်းမများတဲ့အတွက်ကြောင့်ဟုတ်ဟုတ်ပါတယ်အခုအချိန်တွေကတော့ဒါကျွန်တော်ဒီမှာရှိတဲ့စီးပွားတက်ကတူကចောင်းသူတယောက်ကိုကျွန်တော်မေးပြန်ကြည့်တာလည်းဖြစ်ပါတယ်အခုဆိုရင်ကျွန်တော်တို့ကားဟာဒါစီးပွားတက်ကတူသွားပါမှာစီးပွားတက်ကတူကနေပါဒီပါအဆောင်နေရတဲ့ចောင်းသူလေးတွေအနေနဲ့တခြားတက်ကတူမှာရှိတဲ့တကယ်ကြီးတွေသွားလဲပဲဆိုရင်ကျွန်တော်တို့ကားနဲ့ဆင့်30စီးရတဲ့အတွက်အခက်အခဲတွေရှိရဲဆိုပြီးတော့အခုလိုမဲ့ဖြေချသွားတာပါဟုတ်ကဲ့ဟိုကိုပြည့်ပြောကြရဲကျေးဇူးများကြီးတင်ပါတယ်ရှင်ဟုတ်ကဲ့ဒါကတော့ရန်ကုန်ကတက္ကသိုလ်၄ခုကိုဖြတ်တန်းပြေးဆွဲတဲ့ဒီရင်လိုင်းသေးရဲ့ပထမဆုံးနေ့အခြေအနေနဲ့ပတ်သက်ပြီးတော့ဒါကျမတို့ရဲ့ကိုပြည့်ပြောကြကိုဓာတ်ရိုက်မေးမြန်းထားတာဖြစ်ပါတယ်ဆက်လက်ပြီးတော့သတင်းတွေကိုတင်ဆက်ပေးပါဦးမယ်ရှင်